တို့တွေကိုယ်တိုင်ကုမိုက်ကိုယ်တိုင်လည်းအခုရုပ်ရှင်မြိုက်တာတော့ကြာကြာပြီဆိုတော့ဘာလို့ကြာလဲဆိုတော့တို့တွေရုပ်ရှင်ဆိုတာတယောက်တည်းကောင်းကျင်လို့မရဘူးရုပ်ရှင်တို့အခုကုမိုက်ရိုက်မယ်ဟုတ်လားကားကောင်းတိုင်းတကားရိုက်မယ်ဘယ်သူမှအာမခံလို့မရဘာလို့လဲဆိုတော့တို့တွေလူ90လောက်ပေါင်းလို့ပါအဲ့ဒီကုမိုက်ကတယောက်ပါနော်49ယောက်လုံးကိုလိုမျိုးစိတ်ထားရှိမှအဲ့ဒီရုပ်ရှင်ကကောင်းပါစိတ်တူကိုလိုကပါစံတင်နည်းနည်းနည်းလာတယ်ခုနဲ့တွေ့ရမှာဥပမာအကုန်လုံးပေါ့အကုန်လုံးပေါ့နော်ဟိုသူတွေကကိုယ်တွေကလုတ်တဲ့သူတွေကြတော့ဟိုလုတ်တဲ့ gain တဲ့နေရာမှာရောဟိုတွေးတဲ့ခေါ်တဲ့နေရာမှာငကူတွေကချိန်သေးရကွာထားပါတော့ဥပမာဆိုလို့ရှိရင်ဟိုအချိန်ဆိုရင်ကစာချိန်သေးတယ်မနေ့ရှင်းနိုင်ဆိုတောင်းဆိုွက်တွေရောက်တဲ့ဒီစားမျိုးကျန်တာတော့မပြောနဲ့နော်ဆိုတော့အခုမှကအဲ့ဒါမျိုးနောက်ဒီကတော့ကွာဟိုကားကိုကောင်းခြင်းနဲ့စိတ်ရှိတဲ့သူနေလာတယ်ဗမာရုပ်ရှင်လောကမှာငါရဲ့ကားလေးဘလောက်ကောင်းရမလဲဆိုရဲအဲ့ကောင်းမှုတော့ကိုဘလူလေးလုပ်ကြမယ်ဟဲ့ဆိုရဲအဲ့ဘလောက်ကြိုးစားမယ်ဟဲ့ဆိုရဲလူကသူအဲ့လူရဲ့စိတ်တွေကအမတန်နေလာတော့ပေါင်းဝတင်းရခက်လာခက်လာတော့တိတ်မရဖြစ်အဲ့ရအခြေခံအခြေခံအစပြောနေရတော့မှာပေါ့အခြေခံအစပြောရင်ဒါမကောင်းနိုင်သေးဘူးပေါ့မကောင်းနိုင်သေးဘူးယုံနေရလည်းမများသေးဘူးဒါခုနယုံရှင်စိတ်ကြိုက်ကာရှင်စိတ်ကြိုက်ဆိုတဲ့ဟာကယုံနေအများကြီးရှိရမယ်တို့ကယုံပိုင်ရှင်နေအများကြီးရှိရမယ်အဲ့ဒါကြောက်လို့ရှင်တို့ရညာဟုတ်ဒါဟိုခစ်တုံးဟိုရှေ့ခစ်တုံးဟိုအရင်ခစ်တို့ရယုံရှင်မှာသူပေါ့ယုံပိုင်ရှင်နေရလည်းအများကြီးကျုံနေရလဲအများကြီးအဲစိတ်ကြဲကိုကိုအောင်ကိုတွားရုံနဲ့အခုကရုံပန်းရှင်းမှညီအားလုံးကြည့်လို့ရှင်3 3ယောက်ပဲရှိမှာ4ယောက်ပဲရှိမှာဟုတ်အဲ့မှာမှာအဲ့4ယောက်နဲ့မတင်တင်လို့ရှင်တွားပြီ4ယောက်မှာမှာ2ယောက်ကဟိုတစ်ယောက်ကအကြီးတစ်ယောက်ကတတနောက်တစ်ယောက်ကတတပုစီအဲအဲ့လူတွေကိုလည်းလိုက်ဖင်ရဲအောင်ပါလားပါလားမသိသေးဘူးမင်းအမင်းမီဒီအခုဆိုလို့ရှိရင်ဈေးပူယူကြတယ်။သူကနင်းတင်းတရားပူယူတော့နောက်တော့တင်း200ပူယူတယ်။အဲ့တော့တရားဇာကားမကောင်းခြင်းတွေကိုတွားတာပဲ။ဟိုကဟို9ရက်နဲ့ပြီးအောင်ရိုက်တယ်သူဒီက6ရက်နဲ့ပြီးအောင်ရိုက်တယ်သူပရိုဂျက်စာပူခိုင်းမှာပဲ။ပူခိုင်းပူလို့မှာအဲ့တော့ဟိုနောက်ထပ်9ရက်နဲ့ရိုက်မယ်ဆိုပြီးအဲ့မှာဓာရီကထညံ့မှာပဲ။ဟိုခစ်ကူကခစ်ကဟိုကပေါ့ကွာ။အဲ့ဒါခစ်ကူပဲပြစ်ပြောရမလားလူပဲပြစ်ဟိုကာယကံရှင်မဲ့ပြစ်ပြောရမလား။ပေးတဲ့သူကလည်းပေးတာ ਉਹ ပေါ့ပေးတဲ့သူကလည်းပေးတာ ਉਹ သိန်းကသူမင်းသားတယောက်သိန်းကသူပေးတာပဲအဲ့တော့ဒါပြီးတော့လေယူတဲ့သူကလည်းယူမှာပေါ့ကွာယူတဲ့သူကဒါပေမဲ့လည်းအဲ့လိုပေါ့ဇကာအတွက်ကူဇကာကောင်းမှုအတွက်ကူသူ့မှာချိနိုင်တဲ့စိတ်ကလေးများရှိတယ်ဆိုလို့ရှိရင်အဲ့ငွေလေးကိုသူမျှပေးမှာပေါ့သူယူမဲ့အစားဒီကားကောင်းမှုအတွက်ကူသူမျှပြီးသူစိုက်ထုတ်ပေးမှာပေါ့